မနက်ခင်တစ်ခုမှာကောင်လေးတစ်ယောက်ကပလက်ဖောင်းပေါ်ကနေအိယာနိုးထလာခဲ့ပါတယ်။ဟာရာသီဥတုကလည်းအေးလိုက်တာကွာ။ဟာပိုက်ကလည်းစားလိုက်တာကွာ။ကြည်ရဒီနေ့နင်းတော်ကြတာပဲ။ရက်ကွက်နေပြည်သူများအားလုံးသိတဲ့အတိုင်းဒီရက်ပိုင်းမှာနှင်းမုံတိုင်းရမ်းတိုက်နေရကြောင်းနေပြင်မတော့မထွက်ကြပါရန်လေးစားစွာနဲ့တိုက်တွန်းလို့ဆိုအပ်ပါတယ်ခင်ဗျာ။ကောင်လေးဟာလမ်းမှာတွေ့ရသူတွေကိုအကူအညီတောင်းဖို့ကြိုးစားခဲ့ပေမဲ့ဘသူမှအဖက်မလုပ်ခဲ့ကြပါဘူး။ဟာဦးလေးဦးလေးကျုပ်ဘိုက်စားလို့ဗျာ။ပေါင်ပေါင်လေးတစ်ခုတော့ရနိုင်မလားမသိဘူး။စားရင်ကိုယ့်ကိုဝယ်စားပါလားကွာ။ဆော့လို့ကိုရှုပ်တယ်မင်းတို့ကောင်။အားဦးလေးမလုပ်ပါနဲ့ဗျာ။ကျွန်တော်မှတကယ်စားစရာမရှိလို့ပါဗျာ။ဒါဆိုရင်လည်းတခြားသူရှိရပဲအကူအညီတောင်းမှရတော့မယ်ကွာ။ဦးလေးဦးလေး။ရာဒီယိုတို့ကလည်းအေးတဲ့အေးလာပါလား။ဟာဦးလေးဦးလေးကျွန်တော်အရန်ချမ်းနေလို့ဗျာ။ဦးလေးဟွာတောင်းစားမလို့လားမင်းလူငယ်ဖြစ်ပြီးတော့ကွာသူများရှာတောင်းစားရတယ်လို့မင်းတို့ကောင်တွေရှိနေတယ်လို့ငါတို့နိုင်ငံစင်းရဲနေရကွာငါ့ကျွေးမဲ့လူတွေဘယ်သူမှမရှိပါလားဒီချိန်မှာသာငါမိဘရှိရင်ရမ်းကောင်းပါပဲကွာငငယ်တော့ဆိုရင်မနဲ့အိယာနိုးယုံနဲ့မနဲ့ဆာစားဖို့အစင်းတင်ပဲကွာအခုတော့သူများရေဆွန့်ပြစ်ထားတဲ့အမိုက်ပုံလေးကစားခြင်းစားချမ်းတွေကိုပဲလိုက်ကောက်ပြီးတော့စားမဲ့ဘဝကိုရောက်နေပြီကွာဟာရာဒီဥတုရတယ်ကွာအေးတဲ့ကူအေးတာတာပဲမမဝစ်စရာအနှွေးတယ်တแทမှမရှိဘူးနေစရာအိမ်ထဲမရှိဘူးကွာစင်းရဲလိုက်တာကွာဟာဘဝလေကွာစိုးလိုက်တာအရင်လိုမျိုးငါမှနေစရာအိမ်လေးရှိရင်အရန်ကောင်းပါမယ်ကွာအခုတော့အမိုက်တောင်းနေတယ်လိုက်ကောက်ရတာလေကွာဘာမှမရဘူးဟာဘယ်သူမှလည်းငါ့ကိုမကြွေးချင်ကြဘူးဘယ်တတ်နိုင်မလဲကွာဒီလိုမျိုးကြီးနေလို့မှမရတာပဲငါစားစရာရှာရမယ်ဒီအမိုက်ပုံလေးရဲမှတော့တခုခုရှိတော့မယ်ထင်တာပဲလေရတော့ကွာငါဖိုက်ရုံစာနေကွာဒီချိန်မှာအနှွေးတွေတခုရံကောင်းပါပဲဟာဟာငါပြောသည်ငါပြောသည်ငါပြောသည်နဲ့မဟုတ်ရပြီငါပြောသည်နဲ့ငါမဟုတ်ရပြီနေဟောကတင်ငါပြောသည်နဲ့မဟုတ်ကငါ့ကိုတနေ့ဆုံးဗိုက်ပြည့်စီမှာမဟုတ်ငါထောင်အခုချက်ချင်းစားလိုက်နေခင်ညာစားစရာရှိမှာမဟုတ်တော့ဘူးကွာငါနောက်ထပ်စားစရာရင်ငါရှာမရမယ်ဒီထဲမှာလည်းရှိပါစီကွာဒီထဲမှာတော့ဘာမှမရှိဘူးကွာဒီပါဆယ်ဘုံနေထဲမှာဘာမှလည်းမရှိဘူးကွာအော်ဒီနေ့ကနှင်းမုံတိုင်းကြတာဆိုတော့လမ်းနေရာပိတ်ထားတာပဲလူတိုင်းအခုချိန်အိမ်ထဲမှာနှံ့နေကြပါမယ်ငါ့လိုမျိုးဘဝသမားသူများစီကတောင်းပြီးမှစားရတဲ့ဘဝဆိုတော့အခုသူတို့တွေအိမ်ထဲမှာနေရတဲ့အချိန်မှာငါအိမ်ထဲမှာသူတို့လိုမျိုးနေလို့မရဘူးငါအပြင်မှာထွက်ပြီးရရှာမရမယ်ဟာဒီအမိုက်ပုံးနေမှာဟာဖယားတရားဖယားမတာပဲကွာတော်သေးရပါဘူးနောက်ထပ်အစားအစာရသေးလို့ငါခန္ဓာကိုယ်တဖြည်းဖြည်းနဲ့ခဲရတယ်လို့ပဲကွာဟာရသေးလို့တော့အေးလိုက်တာကွာအခုလိုချိန်ငါလဲသူများရဲ့လိုမျိုးအိမ်ထဲမှာအေးအေးဆေးဆေးနေချင်တာပေါ့ငါပြောသေးလေးစားတာပေါ့မငါဘိုက်တော်တော်စားနေပြီပြီးတော့ဒီတခြားစားစရာလေးတွေတင်ထားပါရမယ်ငါနောက်ထပ်ဘိုက်ဆိုင်စားရအောင်လို့ဟာအခုမှနောင်နာရနေရောလဲဘာမှမထူးပါဘူးငါငငယ်တော့မိဘအပေါ်မသိတဲ့ငါနေတဲ့အိမ်အပေါ်လဲတန်ဖိုးထားရကောင်းမှမသိဂျေဇူးလဲမသိပညာလဲမတက်ဘာမှမိဘစကားလဲနားမထောင်ခဲ့တော့အခုမိဘရင်မရှိတဲ့အခါမှာတော်တော်ကြီးကိုဒုက္ခရောက်နေပါလားအချင်းညောနောက်ဆုတ်လိုက်ရင်တော်တော်ကောင်းပါပဲဒီလိုနဲ့ပဲအင်ချီရမယ့်ကောင်လေးတယောက်ဟာတလန်းဝင်တလန်းထွက်ရတဲ့အမိုက်ပုံးလေးရရသမျှစားကျွန်းစားကြံလေးကိုကောက်ပြီးတော့အသက်ရှင်တန်မှုကြိုးစားနေရပါတယ်ရာဒီဥတုကအေးတဲ့အေးလာတဲ့နည်းအမျှအနှွေးရမရှိတဲ့ဒီကောင်လေးဟာအအေးတန်ကိုအန်ကျိခံပြီးတော့စားစရာရဖို့အတွက်ပဲခေါင်းထဲမှာတာဆူနေခဲ့ပါတယ်ဒီထဲမှာဘာစားစာရှိရောမလို့မသိဘူးကွာတယောက်ကုံအောင်မစားဘဲနဲ့ပြစ်ထားတဲ့အစားစာလေးကြံနေတဲ့တော်ကောင်းမယ်ကွာဟာမိုက်တယ်ဘာဒီမှာငါပြောသည်ကြံသေးရပဲတော်သေးရပါကွာပြစ်သွားတဲ့သူကျေးဇူးတင်ရမယ်အကိုကြီးကိုအမကြီးကိုဘယ်သူမှတော့မသိပြင်မဲ့ချမ်းမှချမ်းသာပါသေးဗျာခင်ဗျားတို့ရဲ့အခုလိုမျိုးဟာလားမုတ်လေးတွေကကျွန်တော်ရဲ့အသက်ဆက်ရှင်ဖို့တော်တော်လေးကိုအထောက်အကူဖြစ်တယ်ဗျာတကယ်ကျေးဇူးပါဗျာချမ်းလိုက်တော့
ဟာဘာလို့နင်းမုံနိုင်နေရဒီလောက်တော့မှတိုက်ပြီးတော့နင်းနေရမ်းကြနေရလည်းမသိဘူးဒါပေမဲ့သူများလိုမျိုးငါနာနာနေနေနေလို့မရဘူးငါအစားအစာရှာဖို့ရမယ်ဒါမှလာငါစားလို့ရမှာနောက်ပြီးတော့မိုးချော့ရင်ငါဘယ်နားမှအိပ်ရမလဲမသိဘူးကွာငါခန္ဓာကိုအရန်အေးရသလိုပဲကွာငါမခံနိုင်တော့ဒီချိန်မှာမီးဖို့လေးနားထိုင်လိုက်ရအရန်ကောင်းပါပဲဆိုးရွားလွန်းလာတဲ့ရာသီဥတုတံကိုခံစားနေရတဲ့ကောင်လေးဟာမကြခင်မှာပဲအမိုက်ပုံးသားမှာလဲကျပြီးတော့တည်ဆုံးသွားခဲ့ရပါတယ်